လုံးနဲ့ပတ်စာတွေရေးတာဟောဒီမှာစပါဟောဒီမှာစပါတခုမြင်အဲ့ဒါကိုမကြည့်နဲ့ခိုးသွားတာလေမစမမင်္ဂလာပါမင်္ဂလာပါရန်စားဟဲ့ဒါအတာကျအားလည်းကျအတာကျရှေ့ပဲမှာဘယ်နေရာဘလိုလေးပြောဆောင်တာလားလဲရှေ့ပဲမှာတော့ဟိုပါပေါ့နော်ဂျူကာနဲ့အတွဲပေါ့နော်နောက်ပိုင်းကျတော့ဇက်အရာကျတော့ထွန်းထွန်းနဲ့အတွဲပေါ့ crossing နေပြန်တွဲကြတာပေါ့အဲအဲ့လိုပုံစံလေးပေါ့ဟာတာပုံစံလေးပေါ့ဟုတ်ဒီဟာဆိုရင်လည်းဆန်းဆန်းလေးနော်ပြိတ္တထင်သွားမှာကတော့ထူးထူးနဲ့ပဲပဲနဲ့ဖြစ်သွားမှာလို့ထင်ရတယ်အမေအဲ့လိုပေါ့အလွဲလေးတွေပေါ့ပြိတ္တပေါ့မထင်မှတ်နိုင်တဲ့ပလော်လေးကိုသူတို့ဖမ်းထားတာပေါ့နော်အဲ့လိုမျိုးအတခါကျလွယ်လွယ်လေးပဲကောင်းပါလားအဲလွယ်လွယ်လေးလည်းကောင်းပါလားဟုတ်အဲ့တော့ဘယ်နေမှာဘလူးတွေ့ရိုက်ခဲ့ကြတာလဲအဲ့ဒါလေးအမားတို့ဟိုမှာလေးပုတ်ပါပေါ့ပုတ်ပါမြောက်တော့ရွာမှာမြောက်တော့ရွာမှာရိုက်ခဲ့တာတလားလောက်ကြာတယ်ဟုတ်ဘလူးတွေရည်စရာဖြစ်ခဲ့လေဘလူးတွေသဘောတက်ကျင်တာလို့ရိုက်နေနေလေရည်နေရတာပေါ့နော်အဲ့တော့မဆမိုးနေနေကြတော့ဟာတာကိုနည်းနည်းရိုက်နေတာပေါ့နေတဲ့ခါကျတော့အခုဒီမှာရိုက်နေနေဟာတာရဲ့ဟိုဘယ်ခေါ်မှာသဘောတရားလေးတွေပေါ့နောက်နောက်ဟာတာကျတော့အမားတို့အနေနဲ့ကတော့ဖြတ်ထိုးညံပေါ့အဲ့တော့တယောက်ပြောလို့ရှိရင်ဒါတိုင်းတော့တင်ပြတာတော့ဒီdialogue ပဲပေါ့နော်ဒါပေမဲ့ကွက်ကိုတစ်ခါကြာလို့ရှိရင်ဟာတာလေးဖောက်ပြီးတော့လောရတဲ့ဟာလေးပေါ့တယောက်တယောက်နဲ့အပေးယူပေါ့ဟာတာတွတ်မရမှာပေါ့နော်အဲ့လိုပုံစံမျိုးပေါ့ချက်ထွန်းညံကောင်းမှဒီပြင်ဟာတာတယောက်ဆောင်နေလူရှင်တော်တွေနဲ့ဒီလိုပေါက်လိုက်တော့ပို့ပြီးတော့ဟိုညိုင်သွားတာပေါ့နော်အဲ့လိုမျိုးပေါ့သူတို့ငကိုရဲဟာတာဖောက်တဲ့ခါကျသူတို့ပြောတာကိုလိုက်ရင်လိုက်ရင်လည်းကိုလည်းအဲ့လိုဟာတာသဘောမျိုးဖြစ်သွားတာပေါ့နော်အမေရောတမီးရောရမ်းကြွားတာလေနော်ရမ်းလှရမ်းကြွားရမ်းလှခြင်းအဲ့တော့ဟိုဒီအလှပကိုပဲဘယ်လိုလေးထိမ့်သိမ့်ပြီးတော့ဘယ်လိုလေးနုညာလို့ဆက်လုပ်ညာလဲ။ဟိုအလှပတော့အသက်တော်ကြီးပါပြီမလှတော့ပါဘူး။ဟုတ်ပေါ့ပုံနေခဏခဏတင်တာတွေ့တယ်။ဟောပုံနေတင်တာကကျတော့အမအဲ့ရှူတင်ရိုက်တဲ့အခါမှာအမရဲ့မိတ်ကပ်မိုးဆက်လေးကသူဓာတ်ပုံနေရိုက်ပေးတယ်။နောက်ပြီးအဲ့လိုခီးပါလေးသွားလို့ရှိရင်သူကအဲ့လိုခီးသွားတဲ့မှတ်တမ်းလေးတွေပေါ့။အဲသူကလည်းရိုက်တာခွန်းတော့သူရိုက်ပြီးတော့သူအဲ့လိုသူကတင်ပေးတာပေါ့နော်။ဟာထုံထုံနဲ့မှတ်တရလေးဘယ်လိုလေးရှိမလဲကိုစံပနဲ့မှတ်တရလေးဘယ်လိုလေးရှိအဲ့လိုပေါ့နင်ဂျိုကာနဲ့ကျတော့လေကို့မောင်နေပေါ့နော်ထုံထုံနဲ့ကျတော့ကို့တူသားလိုဖြစ်နေခါကျတော့အဲ့လိုအလွဲလေးတွေတွေ့ရခါကျတော့ခါကြရင်ကိုလည်းအိုရိုအန်နာသူကလည်းအိုရိုအန်နာပေါ့နော်အဲ့လိုမျိုးပေါ့ဒါပေမဲ့တေယုတ်ဆောင်တဲ့ခါကြရင်တော့ဒီလိုပဲတေယုတ်ဆောင်မှုပဲဟိုအဓိကထားပြီးတော့အမတို့ကတေယုတ်ဆောင်တာပေါ့နော်ဒါပေမဲ့ဒါကြီးကပေးတတ်မထင်တဲ့အကွက်ကြီးကိုဖောက်လိုက်တာနော်ဟုတ်တယ်ဒီကားလေးကလေဟိုအဲ့လိုခုနပြောသလိုပရိသတ်မထင်မှတ်တဲ့အရာကိုဖောက်တော့နောက်ပိုင်းနေပို့ကောင်းတယ်ဟုတ်နောက်ပိုင်းနေပို့ကောင်းဆိုဘယ်လိုလေးလေးအဲ့ပြောပြဇာလန်ပရိသတ်တွေတည်သွားမှာပေါ့အော်အဲ့တော့ဟိုဒီဟိုတယ်မှာသွားစုံတော့လေဒီလိုစုံလိုက်မယ်လို့အဲနောက်ပိုင်းအခုဒါတာစုံတာပေါ့နော်စုံပြီးနောက်ပိုင်းမှာတရားရရနဲ့ပေါ့နော်ဟိုဘယ်လိုလဲပြန်ပြီးတော့တူနိုင်ကိုနိုင်ပေါ့အဲအဲ့လိုတူနိုင်ကိုနိုင်လောက်တဲ့ခါမှာအဲ့လို plot လေးဖြည်းဖြည်းနဲ့အဲ့လိုအပြိုင်လေးရပို့ပြီးတော့တက်လာတာပေါ့နော်အခန်းလေးတွေအဲ့လိုမျိုးပေါ့မှတ်တရလေးကြီးကြလေးပြောပြပြပါဦးအဲ့မှာမှတ်တရကြီးကြလေးကတော့နေ့တိုင်းမှာပဲအမှတ်တရကြီးကဖြစ်နေရလေကိုကိုအမှုပညာညီကိုမောင်တော်မရဲ့ dialogue ချနေရောအဲ့လိုတေးဟုတ်ဆောင်တဲ့ခါမှာလေအဲ့လိုပေါ့အလွဲလွဲလေးတွေရောပေါ့နော်အဲ့လိုမျိုးအမှတ်တရတွေအများကြီးပါပဲမစမှုဆိုရင်ဒါဟာတာကားကိုတိတ်မလုပ်ဘူးကွာတိတ်နေရပြီဒါမှကြတော့ဘလို့လေးစဉ်းကြောပြီးတော့ဘလို့လေးအဲအဲ့လိုပေါ့အမဟိုလိုပေါ့ဟာတာကားကိုမရိုက်ဘူးဒါပေမဲ့ရိုက်ရင်ရိုက်ရင်နဲ့ပေါ့အဲ့လိုကိုလည်းဘိုးတို့ခေါမလဲခေါနေစူးစားရတာပေါ့နော်အဲခုနပြောလို့ဖြတ်ထိုးညံလေးလေးရှိအောင်အဲဟာတာလေးနဲ့လည်းတူအောင်ပေါ့အဲ့လိုလိုပေါ့အပေးယူလေးလည်းမျှအောင်ကိုတစ်ခါကျရင် dialogue ပေါ့သူပြောတဲ့ dialogue မှာကိုကအမှုရပြန်ပြီးတော့ response ပေးရတဲ့ဟာမျိုးပေါ့နော်ဖြတ်ထိုးညံပေါ့အဲ့သူ dialogue ပြောလို့ရှိရင်လည်းကိုကဘတ်ဆိုပြန်ပြောတဲ့ဟာမျိုးပေါ့အဲဟာတာတော့အဲ့ဖြတ်ထွန်းညာထိုးဖောက်နိုင်ရတာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ပြည်သားဆီဘဲနဲ့ပတ်သက်ပါလေးပြောခြင်းလဲဆီဘဲနဲ့ပတ်သက်ပြီးတော့အမတို့အများကြီးကြိုးစားထားပါတယ်လို့အဲ့အတွက်အားပေးပါအောင်လို့ပြောချင်ပါရှင်ကျေးဇူးပါကျေးဇူးပါဒါဖုန်းကြီးရောကွာရပြရမယ်နေရမဟုတ်ဘူးရတယ်နော်ဖုန်းကြီးရောတော့ဖြစ်တယ်ရွာတယ်တော့ဆိုပြီးရတယ်အတိတ်တော့မင်္ဂလာပါဟုတ်မင်္ဂလာပါဗျာမင်္ဂလာပါဗျာဟုတ်မှန်ဆီဘဲဆိုတော့ပြောတော့တယ်ဆီဘဲဆီဘဲထူးရှင်နဲ့ပဲပဲနဲ့ပေါ့နော်သူတို့နေရွာထဲမှာထူးရှင်နဲ့ပဲပဲနဲ့နှစ်ဖွဲ့အဲချစ်ကြရင်လည်းရှယ်ပဲဆိုပြီးလိုက်တာပေါ့။ပါဝင်ကျိုးဆောင်တာလည်းပါတယ်။အဲသူရှယ်နေရာကကိုထွန်းထွန်းတို့အဖွဲ့ပေါ့။အဲဟိုဘက်မှာကျတော့ပဲပဲတို့ကကျတော့မိမိကိုကိုတို့အဖွဲ့ပါ။ဟုတ်။အဲဒီမှာအခုဘရန်ကြီးတို့ကိုရန်ဒိုတို့ကိုရန်ဒိုလေးတို့နောက်ဟွာတို့မဆုမဆုမကြီးတို့ကိုကျောက်ကြီးတို့ပါပါတယ်။ဟုတ်။ဘယ်လိုပြဘယ်လိုနေရာရလို့ကိုသေးဆောင်ရရလို့ပါတက်လိုက်တယ်ပြောမယ်။ပုံမှန်အဖြစ်တော့ကျွန်တော်ဒီအတီရိုက်တာများတာပေါ့။အဲဒီကားမှာတော့ကျွန်တော်ဒီကိုပြေးတီရတော့မင်းဒီပုံစံလေးလေးတစ်ချက်ရိုက်ကြည့်အောင်ဆိုတော့လမ်းခေါ်ရတယ်ဒီဟာတာပိုင်းလေးကိုသူ့ရဲ့တွင်တင်ပြသမှုနဲ့ပဲကျွန်တော်ရိုက်ဖြစ်တော့ပုံစံချိန်းတာလားပုံစံချိန်းတာလားခါတိုင်းမြင်နေကြဆိုင်ရုံမဟုတ်တဲ့ခါလေးဟုတ်ပါလေဗျခါတိုင်းမြင်နေကြဆိုင်ရုံမဟုတ်ဘဲနဲ့ဟာတာပိုင်းလေးတော့ပါလားဟာတာပထမဆုံးတင်တယ်ဟာတာပထမလေဟုတ်လားဟုတ်ပါဘူးလူလေးတော့ပါပြီအဲပူကရိုက်တာအတီပဲအတီဦးမအတီပေါ့နဲ့ရည်ရတဲ့ဟာတာလူလေးတွေလောက်ပြီးသားလားဟာအနေစမိုးကြည့်နေသူ့ကိုတွဲပေးကြတာဟာလန်ဒိုလီဆိုရင်ဒါဒါ
က်ကမြင်လိုက်ဒီဘက်ကဟုတ်တယ်ရက်ကမြင်တယ်ဒီဘက်ဖိုက်တော့ဒါပဲမြင်တယ်ဟုတ်တယ်ဟုတ်တယ်အခုကလူအန်တော့ကျွန်တော်တော့ဒီ Brandoli ဆိုလို့ရှိရင်တော့ fighting ပုံစံမျိုးလိုဒီအဲ့လိုပုံစံမျိုးပဲတင်ကြတယ်ဒါပေမဲ့ကျွန်တော်လည်းအဲ့ဒီပုံမှာဟိုခေါယုံမကြိုးခြင်းဟိုတွေ့တဲ့ character ကိုကျွန်တော်ပြုဆောင်ကြည့်ချင်တာပေါ့အခုနောက်ပိုင်းတော့ဒီကျွန်တော်ဒီငြိမ်ဖြစ်တဲ့ဟာတွေရောဒီပါတာပိုင်းလေးရောရောပြီးတော့ပြုဆောင်တော့မတ်ထက်တော့ကလောကကိုသူကဟိုနားရရတော့အဲ့ဒီနေရာမှာကျွန်တော်ကယောက်ျား character အနေနဲ့ပဲပြန်ပြီးတော့มาပြုဆောင်တော့ဒါပေမဲ့ဒီကဇလန်တွဲ90ပါဟာ90ဟုတ်ကဲ့ဟာ90ပါမှာပြပါဘယ်လိုလုပ်ကြည့်ရအောင်70ပဲမှာပြပါ70နဲ့ heavy play မှာပြပါ70ဟုတ်ကဲ့ဟာအဲ့တော့ဒီတော့ဒီကားတစ်ပါးကဘာလို့ပြောကြည့်လဲဒီကားလေးကကျွန်တော်ဟိုပါပေါ့ခါတိုင်းပုံစံနဲ့မတူတဲ့ပုံစံလေးနဲ့ဟိုပါတဲ့ actor တွေပြိဿကိုဖိစုပြီးစကားပြောတဲ့ပုံစံလေးတွေလည်းပါတယ်အဲဟိုဇက်သားကြီးရဲ့ပုံစံလေးအဲ့လိုမျိုးပဲနဲ့ပြိဿနဲ့စကားပြောတဲ့ပုံစံလေးတွေပါတယ်ပေါ့ဥမာထားပါလို့ကိုကင်ကြီးကနေပြီးတော့ကဲကျွန်တော်ယွာရဲ့အထူးရှင်နဲ့ပဲပဲတို့အခွဲကနှစ်ခွဲတော့ဒီလိုဖြစ်ပါတယ်ခင်ဗျာဆိုပရိသတ်ကဟိုကြည့်ပြီးတော့ပြောတယ် lens ကိုကြည့်ပြီးပြောတယ်အဲ့လိုပုံစံလေးတွေကြက်ဆက်ပုံစံဆက်ဆက်လေးတွေပါပရိသတ်ကဒီဇက်အကြောင်းလေး narration လေးပေါ်ရပြောတဲ့ပုံစံမျိုးလေးအဲ actor တွေကနေပြောပြတာလေးရှိတယ်အဲ့လိုမျိုးပေါ့ဘယ်လိုလေးပြောရလဲပြောပြောတဲ့ပေါ်ဆိုလိုချင်တဲ့ဇာတ်ရုပ်ဒီကတော့ကျွန်တော်ကဒီပြုတ်ဆောင်မယ်ဆိုဒီပုံမှန်အတိုင်းပဲတိုင်းသွားလိုက်တာပေါ့နောက်ပိုင်းကျတော့ဒီပြောတဲ့ပုံစံတိုင်းမလုပ်ဘဲနဲ့ဒီတာမန်လုပ်တဲ့ပုံစံတိုင်းပဲလုပ်ပါဆိုတော့ကျွန်တော်အပြင်မရိုက်ခင်လဲကိုစွမ်းပိုင်တို့ကညဘက်ဆိုနေပြောပြတော့တဖြည်းဖြည်းနဲ့ဟောနည်းနည်းဝိုင်းပြောတော့နားရင်သွားတယ်ဖြစ်သွားတာဟုတ်ပါဘူးခင်ဗျာကျေးဇူးပါဗျာ